ဗမာအပါဝင်မြန်မာပြည်သူတွေရဲ့အကောင်းဆုံးမိတ်ဆွေအဖြစ်ဆက်လက်ရည်တည်သွားမည်လို့15နှစ်မြောက်အာရခတက်တော်နေ့ကိုအာရခတက်တော်တက်မှုရှုပ်ဖို့ရှုပ်ထွန်းမြင့်နိုင်ကပြည်ပို့တဲ့တဝန်တော်မှာဖော်ပြပြောဆိုထားပါတယ်မြန်မာပြည်ထောင်စုနဲ့ပတ်သက်လို့ဗမာအပါဝင်ဘဝတူတိုင်းရင်းသားညီနောင်တို့ရဲ့နိုင်ငံရေးလိုလားချက်ညွန်မှန်းချက်တွေကိုလေးစားထောက်ခံပြီးမြန်မာပြည်သူတွေရဲ့အကောင်းဆုံးမိတ်ဆွေအဖြစ်ဆက်လက်ရည်တည်သွားမည်လို့ဗိုလ်ချုပ်ထွန်းမြင့်နိုင်ကဆိုပါတယ်အကြံဖက်စစ်ကောင်စီဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုနောက်ပိုင်းကစပြီးဗမာလူမျိုးတွေရဲ့ပြင်းထန်တဲ့ဆန့်ကျင်မှုလက်နက်ကင်တော်လှန်မှုတွေနဲ့ပြည်ထောင်စုတဝန်းလုံးကတိုင်းရင်းသားပေါင်းစုံတို့ရဲ့တပြိုင်နက်သေးဆန့်ကျင်မှုတွေကိုရင်ဆိုင်နေရတယ်လို့လေသူကပြောပါတယ်။နိုင်ငံရေး၊စီရေး၊သံတမန်ရေး၊စီးပွားရေးအကြက်တီးတွေတက်တွင်းမညီညွတ်မှုထိပ်ပိုင်းကောင်းဆောင်တွေအချင်းချင်းအကြားမယုံကြည်မှုတွေအပြင်မြန်မာစစ်တပ်စတင်ဖွဲ့စည်းစားကနေဒီနေ့အချိန်ထိတခါမှလေမကြုံဖူးတဲ့အထွေထွေအကျက်တီးတွေကိုတပြိုင်နက်တည်းရင်ဆိုင်နေရပေမဲ့သူတို့ရဲ့အာသာချက်ကစစ်လက်နက်အင်အားရေတက်လေတက်နဲ့အကျိုးစီးပွားချင်းဆက်ဆက်နေတဲ့တချို့သောအင်မီနာရှင်းတွေရဲ့ကူညီပံ့ပိုးမှုတွေနဲ့ဆက်လက်ပြီးပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်ပြီးအာဏာကိုဆက်လက်ဖက်တွေထားနေတယ်လို့အာရခတက်တော်နေကိုတမှုရှုပ်ဖို့ရှုပ်ထုံမြင့်နိုင်ကပြပိုးတဲ့တုံတော်လိုမှာဖော်ပြပြောဆိုထားပါရီ